जय श्री दावा ना जी सारे दिन आगे भी चाव ला रहे जी मोटमारी खा लो तू ची तू सी बाजाओ डालो ला रहे पीरोपे आलिमा हम जहां बोले रहे तू दी जा ला रहे ကျွန်တော်တို့ကဒီလိုဆရာကြီးတွေရဲ့အမွေကိုဆက်ခံပြီးတော့တော်လာရေးလောက်ရတယ်နောက်ပေါက်ကုန်တယ်လေးဒီပါအဲ့တော့ကျွန်တော်တို့တော်လာရေးမှာအမှားရှိတယ်ဆိုရင်လည်းပဲအဲ့လိုဆရာကြီးများကနိုင်ငံပြည်ကိုသူတည်ပြတဲ့အခါမှာလေဒီခန္ဓာကိုသင်ပြအောင်ဆင်ပြတဲ့ရုပ်ပိုင်းနဲ့ဒီရက်ွက်သူရက်ွက်သားများပြီးတော့မကာမြို့ကိုရောက်ရှိနေတဲ့ရိုဟင်ဂျာမိသားစုများအားလုံးကိုလည်း သူကြည့်စုတည်ရှိပါတယ်ကျွန်တော်ဝင်ကြပါသာစကားကိုလေ့လာခဲ့ပါဘာသာစကားမပြောတတ်သေးတဲ့အတွက်မမာလိုပဲပြောသွားတာကိုလည်းသူ့လွတ်နားလည်ပြီးဘူးသူတည်မြစ်လိုက်ရခံပါတယ်လည်းဒီလိုမှမချလာနိုင်ဘူးကျွန်တော်ဒီနေ့ဒီနေရာမှာလာပြီးတော့ တော်လာကြီးရဲ့လူရင်းသားအမျိုးသားတို့ရဲ့တော်လာကြီးရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့လူရင်းသားသမိုင်းကိုရှင်းပြပြရတဲ့အတွက်အလားချင်းမြတ်ကိုဥပပါဒမှာကျေးဇူးတင်ရှိပါတယ်လူမျိုးတစ်မျိုးဟာကိုယ်သမိုင်းကိုကိုယ်မသိဘူးဆိုရင်ကိုယ်ဘာကောင်လဲမသိဘူးဖြစ်သွားပါတယ်ကျွန်တော်တို့လူမျိုးတွေဟာအထူးသဖြင့် อิสลามบาดาကိုပြောင်းပြီးတဲ့နောက်ပိုင်းမှာကုတ်ကုတ်ကိုစရက်မျိုးနဲ့သိဖြစ်ခြင်းလို့သမိုင်းပြောက်သွားတာပါလို့ကျွန်တော်ကဥစွာပထမပြောလိုပါတယ်။ရိုဟင်ဂျာလူမျိုးတွေဟာရခိုင်မှာငဘောကမရှိခဲ့ဘူး။အာရဗ်တင်မောရဒီယာလှေပြစ်ပြီးတော့ကမ်းကိုပါတယ်။အဲဒီကနေပြီးတော့သင်မောပြအာရဗ်လူမျိုးတွေကရခိုင်မာတွေနဲ့ညားတယ်။ အဲ့ဒီကဝေးလာတဲ့လူတွေလို့သမိုင်းကအဲ့လိုစပြီးတော့တချို့ကနေတွေဖြစ်နေတဲ့အတွက်ကျွန်တော်တို့သမိုင်းစပြောက်သွားခြင်းဖြစ်ပါတယ်။တကယ်တော့အဲ့ဒီသမိုင်းကမှားယွင်းတဲ့သမိုင်းတစ်ခုဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့တကယ်လို့အာရဗ်သင်္ဘောသားတွေကနှိမ့်ပြစ်ပြီးတော့ရခိုင်မျိုးကိုရောက်လာခဲ့ရင်ရခိုင်မတွေကိုယူခဲ့တယ်ဆိုရင်ကျွန်တော်တို့ကဒီနေ့ဖခင်ဘက်ကိုလိုက်ပြီးတော့အာရဗ်
ပေါ်ပေါက်လာပြန်အကြောင်းမရှိဘူးလူမျိုးသမီးဝယ်သက်တရားဘာသာစကားနဲ့တီးပါတယ်အဲ့တော့ရိုးရင်းသားစကားရိုးရင်းသားစပီးဒီကုန်းခဲ့တဲ့နှစ်ပေါင်းထောင်400ကတည်းကတခိုင်သမိုင်းကြောက်စားမှာရိုးရင်းသားဘာသာစကားနဲ့ရည်တူရတာကိုကျွန်တော်တို့စတင်တွေ့ရှိရပါတယ်အဲ့ဒီကစပြီးတော့ ตัวนี้จะสมัยนี้ตัวว่าสาดเสื้อไปซะแล้วก็ดีแค่สู้ไปแล้วตะคันพี่มาซ้อเนี่ยสาดไปซะไม่ฉิแกบาดานี่กูตัวเราสมัยชินเลยเนี่ยตะคู่จริงย่อตัวบาดีมาจောက်ตาอะนี่จောက်ตากะละฉิยอกอยู่อานันทะ 七宗平安，布隆王，伊土达的阿南达，三大王，伊教法，伊教法吧，马达斯加里的，昆德塞亚盖东啊，罗伊加斯加里去吧。大教，罗伊加斯的鲁缪啊，阿里哎呀，阿里迪达嘛，阿里切达拉格雷亚，不是该乌苏伊，伊萨勒伊土达的阿教么西，乌巴将都乌表面，阿古吉诺阿拉古要来的，伊萨里阿里比亚奥要来的。 ซาอุดิอาระเบียมาประมาณลูโลอยู่ในแต่ประมาณไทยบุกประมาณนี้อ่ะซาอุดิอาระเบียมาชื่อเนี่ยมัดจานนี่ด้วยประมาณลูมัดจานติดค้าเหมือนลูลงมาไม่ขึ้นไหนซาอุดิอาระเบียมาลูเนี่ยอาหรับกาบอกได้ด้วยมัดจานนี่อาลูอาหรับปูยิโซดาบาลีอาหรับภาษากาเนี่ยเป็นยิโซดาบาลีไอ้ลูกเนี่ยที่เจ้าตาดี รู้จักภาษาสกันเนี่ยยิ่งทูตาร์ด้วยรู้จักลูกเรีย
yakai lu myo de de chi u cha twa yakai ma mi kha ba de so de tat de taw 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 phat ba de naw de chit ga chinaw lo myama nai ga ma sa yin sia doctor de goun lu de pauk pu yi de sao na me ya ya so min ne ya pu na a ri sao ma tu ga chi haw pu na sa ga mya wo tat dan de kha ba de အဲ့တော့ဝေသာရီခက်ကပုံနာဆိုတာကလည်းသူကြတဲ့လူမျိုးမဟုတ်ဘူးပုံနာဆိုတာဝေသိစရာမြန်မာနိုင်ငံမှာရှိတဲ့ပုံနာမြန်မာစကားနဲ့ဟောပြီးပေးတယ်ပြောပြီးပေးတယ်ဟောတယ်ထိုင်းနိုင်ငံမှာရှိတဲ့ပုံနာကထိုင်းစကားနဲ့ပြောပြီးပေးတယ်ဟောတယ်အဲ့တော့ဝေသာရီခက်ကပုံနာကဝေသာရီစကားနဲ့ပြောပြီးတော့ပေးတယ်ဟောတယ်တ냐ဝီခက်ကပုံနာကတ냐ဝီစကားနဲ့ပြောပြီးတော့ပေးတယ်ဟောတယ်တ냐ဝီတို့ဝေသ
အဲ့တော့ဒီမှာမှတ်တဲ့ဒိတာရဲ့သကလုံးအလုံးသုံးရအများဝိသကဝိသာရိသကအားလုံးတွေကအလုံးတွေရဖြစ်တဲ့ကြောင့်ဘုရင်ကြပါတာသကားကြီးညခိုင်သကားကြီးဟုတ်ပါဒုရှင်နဲ့လူတွေမိသူကုရာလို့ရတယ်ကျွန်တော်ကလုံးသုံးလုံးသုံးလုံးတော့ဖတ်ပြဗမာလိုသမေးစားမိလို့ပြောလို့ရှိရင်ဝိသာရိသကကခိုင်လို့ပြောတယ်ကျွန်တော်တို့ညခိုင်ကိုသမန်းစားလို့ပြောတာမဟုတ်ဘူးသမန်းစားကတော့မတွေ့ရဘူး ဒီမှာရတာဟာတော်လို့ပြောတယ်အဲ့တော့နောက်တစ်ဖက်ပြပါမယ်စီကိုတယ်လို့ပြောတယ်စားကိုနုံလို့ပြောတယ်ကိုယ်ကိုပန်းလို့ပြောတယ်ထုံးကိုသွန်လို့ပြောတယ်ဆိုတော့ဒီမှာရှိတဲ့အလုံး300မှာ270ကဒါကုန်ကြတဲ့နှစ်ပေါင်း1500ကျော်တော့270ကဝင်ကြတဲ့အတူနေတယ် ခက်ကာလာပြောင်းလဲကြောင်းသကလုံးပေါင်း20လောက်လွဲနိုင်တယ်။ဒါကြောင့်လဲဆိုတော့ကုန်ကြတဲ့နှစ်ပေါင်း100ပြောခဲ့တဲ့မြန်မာစကားနဲ့ဒီနေ့မြန်မာစကားလွဲသွားတာများရှိတယ်။အခုဒီဘာသာစကားဒီနှစ်ပေါင်း1000ကကျော်ခဲ့ပါပြီ။အဲ့ဒီဘာသာစကားကိုဘုရောဖျားခက်ကပြပိုက်ချိန်မှာရေးထားတော့အဲ့ဒီပြပိုက်နာမည်ကဂါဖျားပြပိုက်လို့ခေါ်တယ်။အဲ့ဒီပြပိုက်ထဲကသူကမှတ်တမ်းယူပြီးရေးတာ။အဲ့တော့ဘာသာ
ကျွန်တော်တို့ကလူတို့တွေဖြစ်ပါတယ်အဲဒီရှင်းမူလာလူမျိုးတွေကပြဿနာရှာကောင်းရှာလိမ့်မယ်အဲ့ဒါအရင်ကြည့်ဦးကျွန်တော်အဲ့ဒါဒီလူလည်းမဆိုင်ဘူးရှင်းမူလာလူမျိုးတွေကပြဿနာဟုတ်မှတ်တာစတင်တဲ့ပုဂ္ဂိုလ်ကအင်္ဂလာကဒေါက်တာ Francis Bouchard ဒီသောအနေနဲ့အိရှာတဲ့ဆွေဆော့စ်လို့ခေါ်တယ်ဘောလုံးဆိုတာအတွဲတွေနဲ့ဆုံးတာအတွဲတွေနဲ့အတွဲသုံးတဲ့နေအတွက်၅ရက်အဲ့ဒီမှာဒီသောအုပ်ကိုထုတ်တဲ့ခုနှစ်က1969ခုနှစ်ဖြစ်ပါတယ်1969ခုနှစ်ဆိုတာအင်္ဂလိပ်များရခိုင်ကိုမဝင်ခင်နှစ်ပေါင်း 90%ခုနဲ့ဖြစ်ပါတယ်အဲ့ဒီသောင်းထဲမှာရိုဟင်ဂျာလူမျိုးဆိုတာကိုရိုဟင်ဂျာဆိုနာမည်နဲ့မှတ်တမ်းသိထားပါဒီတဲ့ချိန်ကြတဲ့မှတ်တမ်းတွေရှိတယ်ပါရစီလိုပါချန်တွေကမှတ်တမ်းသိခဲ့တယ်ဒါရှ်ကိုမှတ်တမ်းသိခဲ့တယ်အာရဗ်တီမောတွေကမှတ်တမ်းသိမောသားတွေကမှတ်တမ်းသိခဲ့တယ်ဒါပေမဲ့အဲ့ဒီပါရှန်တို့အာရဗ်တို့မှတ်တမ်းသိတာကိုဒီနေ့ကျွန်တော်တို့အထောက်အထားနဲ့ပြရဲခါ
ဒီနေ့ဒီမြတ်ဖျားဖြစ်တဲ့နောက်နိုင်ငံကလူသားတွေရဲ့မှတ်တမ်းကိုလိုက်ရှာပြီးတော့ဒီနေ့ဒီမြတ်ထောင်ခုနှစ်ဥစ္စကုမှာရွေးကြွဆွမ်းနာမည်ကိုစကြီးတယ်ရွေးကြွဘာသာစကားပေါင်းအလုံးငါးဆယ်ကိုစကြီးတယ်အဲ့ဒီမှာဒီစာအုပ်ထဲမှာရွေးကြွလူတွေရရခိုင်လူမျိုးရရခိုင်ဒေသရမူလပူဇော်လူမျိုးများဖြစ်တယ်လို့မှတ်တမ်းတည်ပေးပါဆိုတော့ဒီစာအုပ်ကို ကျွန်တော်စတင်ကူကားကြောင်းရင်းဒီနေ့မြန်မာနိုင်ငံမှာတိုင်းရင်းသားဖြစ်ခွင့်ဥပဒေ1962နဲ့နိုင်ငံသားပြုံးခွင့်ဥပဒေဆိုတာကိုဓမ္မဆိုရကလက်ကင်ထားပြီးကြားပြောနေအဲ့ဒီဒီလူလောမှာဗာပြတ်ထားတာလည်းဆိုတော့မြန်မာနိုင်ငံတွင်းမှာရှိတဲ့လူမျိုးတစ်မျိုးက1962နဲ့ပတ်တိုင်ပြီးကြဲက မြန်မာနိုင်ငံမှာရှိမဲ့ဆိုရင်လူမျိုးအမည်နဲ့မြန်မာနိုင်ငံထဲမှာရှိနေခဲ့
every lumiosi, Taisa, a low layoff. A low layoff. Tauchia, not a solo, but don't over there, so English movie, Milo Gora. English Tema, let's only be far around Sulu Ramon. Tauchia, not a lima. English guy, your kindness, then I will study, Ojo. Tajo, Tauchia, not a net, so much time me. Namene, lumiosi, Jay. I do you are lonely or dying up with him, Yatane. The Noroa is our good, Sadi Chapuya. He's all we told you and the Sasso, but I need to go at play. Adi, to go at Kunaka, Nepal, Nasan, and Lee, so he was not done in the rest of the body. I saw no by bar, Tauchia, the Kunet, Tauchia, Sanga Kunet, Sau, so like a day. Adi, so the Loma level, who is under it, Baba. อ่อดิซาวมารุ่นญาลุอุปนัตติงเกเรสามิณา 230 อ่ะ Hindu de Jisu de Dandiya Baba Zagame Sindhu de Baba Zagau Pyore Lumiore Chide Ari Lumiore was Eta de Kama Number 8 The Pa is spoken by the Muhammadin Muhammadin Sura Budawa Ramyao Jora Moba Muhammadin Sura Islam Bada Wimyao Jore Daya Dibe Abi Samano Muhammadin Naulai Miyalo Dibe Ya Muhammadin Who is Been long to the Arga. Mohammedini, Ailuria, Shit away the big Rega, Yakaima, Shisha, the Dangarini. And who got him to Ruja? Lobo Dro, Ruinja, look, I mean, I'm not behind you. Ailu, Ruinja, or Nate for Arga. Arga, desire, Gula, Uda, Guduri, Joris Ga, Leve. Hindu Nishinega, Pada Gatun, two barrels of Matan. Dinia Matumara, Badone, this is for Arka. Arka, this is the ship with the Nigeria, Nigeria, Mohammed in the day, local group, Ruinjalo. Da Samina, Naya, Tonga Kuma, Hirak, Tino Bagama, the kind of idea to look at Ujare, Doctor Ijana Tito. Ruija tu anda boleh apa sih kamu? Nama lem sih, lulu lem sih. Pilih siapa malah kuli logo kolar eh. Langgar diri ya, turun ke turun. Ruija tu nama kanjai. Eri ruija tu le, ni nama. Tahun kuya ganan cikun nama. Masa kepaga cikun lagi dah tujuh. Tuha, eri kena apa? Jawab. Jawab jawab tu tu, beli ni beli. Kami alu tu main dia cintai awal ini. Tahun cia kuzne kerja. Ruinja sura amina mana lumiu, ya kain mah si dia lah, kami amat tidak lah, soro, tuah lumba kanye ni, si bulu jor. Orang cina disau tu, maju kuarai, air saya tu cobaan. Dan isyarat research, sabu jor eh, sambil ni ada tu cuma, kami amat kaya pergi balu tu. Orang tuah makan ada ni, balu jor esok. Oh, I read this book, air saya tu pergi kawin, but. Bengali kor Rohingya is our Arkham people. Sekarang Rohingya sudah taruh di kain gunung juga Bengali dia koran nama. So ada dua orang, dua orang, semua orang dua orang. Insya Allah juga Muhammadin atau juga Muslim. Tapi ini mana Muslim lah, ya kain dia Muslim lah. Baca oleh sudah di zaman itu ada mesin sudah Muhammadin. Who has been lost there in Arga? They got themselves Rohingya. So go through Rohingya look for a good body. Mahamiri is a look, Madani Nare, Goro. Who has a look, Babiore is a look. The God's name is a printership. Rohingya language is our Arkani language. So go over Rohingya Naruja Kangura Mola. Go over Rohingya language is our Arkani language, our Rakhine language. End of joy. Okay? Here. So do it. Set joy. Okay, here, look at it. You see, this is the language of Rohingya. Rohingya is a part of the Nego,
इनले लो ने जो साम पुराव बालो कोरे लाव शान लो कोरे चेरे वो तारा लो कोरे नरो ये खाई जगा मा ऐलो कोदला ऐलो मेरे जो तुआ आउ पब जो आउ जो तू बी मा पारा रे जल लाई जाले सीबी सुरे इनले में कौन ना पी लाई पी लाई रो कोट कोट पच्ची जो तू फिर तनी आज इनलो ती मा फिर नहीं रे दूध पे जगा ऐसे मा तू लखो की लाई रो अच्छा कोई बारे ตัวราก็ตนโตหาสมัยหมองที่พี่รอสมัยหมองตีนปะไหนเนี่ยเนี่ยชาวบ้านรู้โกติกาวน่ะไม่รู้ตนเราก็บ่รู้อ่ะมั้ยสมัยหมองตีนปะออกมั้ยสมัยหมองดูได้สิโยกตัวพี่ออกมาไอ้นอกไปเนี่ยรู้จักไม่ชื่อผู้ตัวต่างๆอย่าใครรู้ดิสนอกเป็ดตัวมาだใบแม้ตะบี้ถั่วละดิรู้จักหาต่างๆนี่มั้ยตนเรา တပိတ်တော့ကိုယ်မရတော့ဩစတြေးလျောက်သွားတယ်ဩစတြေးလျောက်မှာဥသောလရခိုင်အရင်ဒီပါတီယအတွေ့အမှုရတွေ့သူကအဲ့ဒီမှာနိုင်ငံသားကပါမောက်ခရိအဲ့တယ်ညိုင်းသူတို့ဩစတြေးလျတက်သူကသုံးမိနစ်စကားပြောခွင့်ပြုပါကြောင့်လဲဆိုတော့ကျွန်တော်ရောက်တာနောက်ကြာသူကရိုးရင်းမရှိဘူးဆိုတော့ပြောသွားတော့ကျွန်တော်အခုသက်သွားတယ်အပေါ်မှာရောက်တော့စပြောတယ်ဒီလူကြီးတွေဟာပါတီတစ်ခုရဲ့လူကြီးတွေဖြစ်နေပါလေ ကမ္ဘာကိုသတိမလာပေးနေတယ်ဘဟုတုတ္တရာတဲ့တစ်ခုမှမရှိဘူးသူတို့ဘာမှမသိဘူးဆိုပြီးကျွန်တော်အစအုပ်ကိုထောက်ပြတယ်ဒီမှာရိုးရရှိတယ်နောက်တစ်ခုကဘင်္ဂါလီတို့ခေါ်တာကရိုဟင်ဂျာကိုဘယ်တော့မှမဘင်္ဂါလီတို့မခေါ်ခဲ့ဘူးဘင်္ဂါလီဆိုတာဟိန္ဒူအော့ဘင်္ဂါဟိန္ဒူဘာသာကိုကိုးကွယ်တဲ့လူမျိုးကိုပဲဘင်္ဂါလီတို့ခေါ်တယ်အဲ့ဒါကိုကျွန်တော်က ဒီသောက်ကို1752ခုနှစ်ကပုံလေးထုတ်ရတာ1752ခုဆိုတာရခိုင်ပြည်ကိုအင်္ဂလိပ်တွေအုပ်ချုပ်ပြီးတော့27နှစ်မြောက်အကြာအင်္ဂလိပ်ကအောက်မြန်မာနိုင်ငံကိုမရသေးဘူးရခိုင်နဲ့တရင်းလိုက်အုပ်ချုပ်နေတဲ့ကာလမှာသူတို့အဲ့ကိုယ်ရဲ့အုပ်ချုပ်တဲ့ဘဝဝင်ကြီးမှာကိုရီဆာ့ချ်လုပ်အဲ့ဒီမှာကျွန်တော်ကတောက်ကိုထောင်ပြ 653နဲ့အောက်ပမာသူသိတယ်အောက်ပမာသူ653ရဲ့အောက်ပမာသူ663နဲ့မှာမှအုပ်ချုပ်ရတယ်အဲ့ဒီစာအုပ်ရဲ့စာမျက်နှာ663စာမျက်နှာ663လူကြီးနဲ့လူကြီးကဘာပဲဒီကူတာကတော့မသွားဘူးအာရည်ရတဲ့ဆိုတော့ဒီတစ်ပေါ်အာဂံပေါ်ဘောဘောတရားကြီးရခိုင်အာဂံဒီသားရဲ့ဘူလာဘူလာလူတို့တွေရ သူတို့တိုင်းပြည်ကိုသူတို့ရခိုင်ကိုခေါ်ခဲ့နိုင်ကောင်းတယ်အတိအကျမတော်တာဘူးနော်ဒါဟိန္ဒူဘန်ကောဘူစွမ်းဘူစွမ်းတွေကဟိန္ဒူဘန်ကောဘင်္ဂါလီမျိုးနယ်ဟိန္ဒူတွေကဘူစွမ်းလို့ခေါ်တယ်ဒါလိဒါဒါလိဒါဆိုတာအဲ့ဘူစွမ်းလို့ခေါ်တဲ့ဘင်္ဂါလီဟိန္ဒူတွေကိုဒီမျိုးတာဟိုကဖျက်ဖျက်ရဲဂရိတ်နမ်ပါတ်အားကသူတို့ကတော့လူကြီးအများကြီးရခိုင်မှာရှိနေပါလေ အာဒီမနီမစ်ဘိုင်းဒီအော်ဂျင်နယ်အင်ဟက်ဒစ်ကလာရခိုင်အော်အန်ဒီဆရာအကနာသူတို့ကတော့ရခိုင်ပြည်သားရဲ့မူလဘူဒလူတွေမဟုတ်ဘူးသူတို့ကိုကလာရခိုင်လို့သူတို့နဲ့ခေါ်တယ်သူတို့ကလက်စနဲ့နဲ့အုပ်စုအများကြီးရှိတယ်အုပ်စုအများကြီးတဲ့သူတို့ဒါကဘလို့ပြောတာလဲချက်မာတို့ဗရမာကြီးတို့ဒိုင်းနတ်တို့ပြောတာ အဲ့မှာကျွန်တော်ဟိန္ဒူဝတ်တိုင်းရင်းနှီးထားပြီးကြောင်းကျွန်တော်လည်းမဆိုင်အဲ့မှာအကြီးရာသမုန်ကိုလူဒစ်ကောလီဘိုင်းနေမော်ရဟန်မွန်ဂိုရီကဒီနိုင်ငံကိုရဟန်ဆိုပြီးတော့လည်းနားလိုက်တယ်ကျင်းတဲ့မိုဟာမက်ဒီသမန်တော်ဝန်ကဘွားမရဲ့နောက်လိုက်ဦးလက်တင်လောဟောလ်အင်ဒ်ကန်ထရီဒီတိုင်းပြည်ထဲမှာရှေ့အဝေးနသီနှစ်ပေါက်များစွာကလေးကနေတဲ့လူကြီးကောဘင်းဆာရောရာသူတို့ကိုသူတို့ဘုံကြောင်လ
term mouth is never used by me. The term mouth, the kind of words are machine. I will do it, the term mouth will do it. Never used by the native of Arkham. Mouth to the end of you are. 2 years ago, they bear aisle. 3 years, a shame in the aisle. Arkham is native, they look, they don't know who's ever to get up. And its origin has never been properly studied. 2 years, 3 years.
ये मूला बुद्धा जो ब्रह्माची दे सुराउले सी जा पी जा रे ये मिशी के बाद माउ दी जिन्हें ये खाई लोग करे माउ का नीतेप का नीतेप लोग मिली हुए हूँ तो लो बेगा ला रहे हैं सर तबाय उन्हें तो लो आपको क्या चीज़ आ जाती है नीतेप लो मूला बुद्धा लोग जो लोग देखे नहीं हुए बोले ना भालू लोग तो मिल गए शीश तो आपको क्या पता लाइ यकाई मा मूला बुद्धा लुम्योलो तमादा भालुम्यो वैसी युन्जा वैसी बंगाली लो खोरा भालुम्योले हिंदू बाउगा मतलब जाऊं तागा इंग्लिश में मत देना हिंदू जीबे सुना करामान्ना में जी तू दे दी जी तू आ साउ बाउ दे आज वाटु के ये भूषा नगर है साउ बाउ दे आज वाटु के सुनो कागा चुनारू ये अमी नामा आपे रोहिंग्या भी बीती नीने मतो निमाने ना ये अल्लु अल्लय उठाएं दावे के बाद काम ही रोहिंग चुनारू जिने रखा बुरा लोग कौन है ये खाई बीती ये खाई देता अरे देता को बमा भी ये निके दुगा बलु हो गया बाद बमा भी ये निके का चुनारू ये खाई बलु हो गया बाद बम อาจารย์เลยตมาริมีลุงอ่ะสาผัดดาไซโบผัดบ่ได้เว้ยอะไรดูอ่ะไซโบผัดได้กาวอ่ะป้าปลาอูตุ้ยก็ไม่ใช่ถ้าจนเนี่ยแล้วมาเปล่าไปจนญาติงานเนี่ยมาเทศน์เจ้าจารู้ตัวเลยจนตะเบ้ดิปู่มันเปล่าเลยไอ้ตะกาจนตะเบ้เนี่ยมาอังเงินซุคลีอ่ะเสียร้านจองตาพอฟ้าเสียสะเก็งยောက်จองตีนะมีโนโหตีนนี่แหละสาริอ่ะกาวเนี่ยโหยောက်ตาแล้วมีโนไซโบบ่ได้ผัดได้ตุ้ยก็ไม่ใช่ ကျွန်တော်အများကြီးပြောပါဒါပြည်သူနာနဲ့ပြောတာကိုယ်တိုင်ကြီးတွေ့တဲ့ပြည်သူဒါကကုန်းမောင်စက်မဟာရာဇဝင်ကြီးဒီမှာဗမာပြည်ချက်ကပြန်တန်းနေပြည်သားပါလေဘုရောဖရာရခိုင်ကိုဝင်သိမ်းပြီးတော့ဝင်သိမ်းတဲ့မှတ်တမ်းကိုပြည်သားပါလေအဲ့ဒီမှာမဟာဝိကဟုခေါ်တွင်သောရခိုင်ပြည်ကြီးသမိုင်းကြီးကားဆိုပြီးပြောကြည်တာနာမည်ကမဟာဝိက ကျွန်တော်တို့ခိုင်တဲ့ဇာဘယ်လိုခေါ်ခဲ့လဲမဟာဝိကမဟာဝိကဆိုတာမဟာဝိင္ကဟုသူကကြီးတာ။အမကျွန်တော်တို့ပြောရတဲ့ဇာဘကိုသံရက်လိုက်ရတဲ့ခက်ကလာကြောင်းလဲသွားတယ်။နာဂရီကနေပြီးတော့မြမသာကိုကြောင်းလဲ။ဘယ်သာလီကဝိတာလီဖြစ်တယ်။အဲ့လိုပဲကျွန်တော်တို့ကျောက်သာမှာရှိတဲ့နာဂရီသာပေါ်ဆိုတဲ့သကလုံးနဲ့ဝေါ်တဲ့သကလုံးကတူးတယ်။ရောပတ်တယ်။အဲ့လိုဖြစ်တာက ကျွန်တော်ကဘက်ဆွေးရေးမပြောဘူးအေးချက်ဝိစာချက်စာမျက်နှာ223မှာမွဟာမီဒီနီယာသူရဲ့တိုင်းကိုသူတို့ဝိုဝင်ကတိုင်းကိုခေါ်ပါတယ်ကြီးတာဝိုဝင်ကတိုင်းကြီးဝိုဝင်ကဟိုတမာရီယဝိဟိကလို့ကြီးလိုက်ချင်းတာဖြစ်တယ်ဝိုဝင်ကဒီတိုင်းကြီးကဝိုဝင်ကလို့ခေါ်တဲ့မွတ်စလင်တွေနေတဲ့တိုင်းကြီးဖြစ်တာကို ဘုရောဖရာသိလို့ဘုရောဖရာရခိုင်ကိုပြိဋ္ဌာန်ရှိမှာရခိုင်ရဲ့ဓမ္မသက်ဖြစ်အဘိဓါဟုဆိုရင်ဆိုရဲဆရာတော်ကြီးကိုရခိုင်ကိုပို့လိုက်တယ်အဘိဓါဟုဆိုရင်ရဲ့ဒီရခိုင်ကြီးရဲ့အထူးအခွင့်အရေးကြီးတပါးသူရခိုင်ကြီးကိုလာသိတဲ့အချိန်မှာအုတ်ချုပ်ကိုဓမ္မသက်ပြေဖို့ဘုန်းကြီးတပါးမှလွှတ်လိုက်တာမရှိဘူးဘုသူ့ပဲလွှတ်လိုက်တယ် เบชาหูเตนนี่ก็ขอได้เสียอาจีตะบ้าก็ได้กาสีเพชรขึ้นมาด้วยไล่ไปแต่ใครมีมาก็ขอเราพุทธบาตรเราไม่ศีลหรอกอ้าวดีพญาได้ทุกข์ไปเราก็บ่สุขมหาญาติหมดเลยสุดเสร็จแล้วอ้าวดาก็ดาอมันเตยเอาขอดากูไอ้ตรงนั้นฉิไปเลยรู้ยิมุสลิมนี่เบลอยอกบาตรพุทธบาตรลาไต่ก็ฉิในเนี่ยโรยญาติรู้ตัวอุติมีไต่ได้รู้อารมณ์ตัดรู้ก็ตัดได้ไอ้แค่ตรงนั้น นายเนี่ยก็ตัดจริงอ้ายโหลตัดดอกอารมณ์อยู่ก็อคันธีมาชื่อเนี่ยรู้อยู่ต้องปุ้งตะบงดอรู้อยู่ดิชื่อตะกาวก็ตะกี้ยาเลยลูกดีซาวมาดันดาเรทออฟดิบามาแอนด์เดอะเลทเมเนทรี of the Burma Empire ดีซาวเนี่ยดีซาวก็ตะต้วยยี้ได้ทุติยาด้วยสามิตรา2มาอ้าวต้องสาจ้องมายี้ได้มาเลย By the year of 1799, 1799, it is calculated
that nearly 2/3 of the entire population of Argang, Argang ma chi de, Argang data takulo ma chi de, lu myo ye omon nabo ne ya were established on the last place of learning chit ka. Chit ka data ye ne song ne bya ri ba kwa pi do chi cha de ta chit pi ja. Da jaw chit ka data takulo ma lu ya lu myo ri mho pe me. Chit ka ma chyo myo ri ga 90 ရာခိုင်နှုန်းကဘုရားချက်အချုပ်ပြောတယ်ဒါကျွန်တော်တို့အမတရားပြောလို့ပါလေအဲ့တော့ဒီလူမျိုးကလည်းဆွပြရတယ်ချက်တကောက်ကိုဆွပြရတယ်ရခိုင်ပြည်နယ်ပြည်ထဲမှာရှိနေတဲ့ငကိုကလေးရှိနေတဲ့ဖောက်ပုံကြိုးတွေအဲ့ဒီမောက်လူမျိုးတွေဟာဒီကိုးရာစုလောက်မှာရခိုင်ကိုဝင်လာတာဝင်လာပြီးပြည်တပြည်တပြည်နဲ့သူကပုံသွားပါတယ်အဲ့ဒီလူမျိုးတွေကနန်းထူထောင်ခြင်းနဲ့ပုံကိုတွေကလည်းအာနာလူတွေဗမာ
Mandali mahui, mandali da, bahu mahui, bahu da lu, dua lu miao. Yakai mahui lu, yakai da lu miao. Tuhua yakai lu miao lu, itu mahu miao ke? Nama mui da. Yakai mahui lu, yakai da lu miao ke? Air lu dia, anak lu do, air lu le, tiada itu, tuh le terbiar. Air ke air ke, amai tu nasi lu tak kaya lu, yakai pungi dia macam apa? Duit amai tu nasi tak kaya. Kebiasa, perisa apa ya, usah biasa cuma, ya kalau mana lumusi lalu, kalau macam tu biasa lalu ya, ngadau biasa lah. Dah, ya kalau macam macam apa lah, dah tu ye, kalau biasa kebiasa ni orang ini tak cara ini, dah tu ye, ini dia wilayah, ya kalau ni mah mahamidi mau belasih dale, ya kalau ni mah mahamidi mau belasih dale tu lah, di sana, di sana sampai tengah. ตัวเนี่ยมายังใครดีใจเนี่ยมหามินจิสักกรมสินาออฟอาการเนปเปิลมหามินจิเนาะยังใครดีใจเนี่ยมหามินชอบไปจังอ่ะท่องเชียร์เนี่ยไปชอบคนเดียบีละเนี่ยไปชอบเองนี่มาเองเลยตัวยาวตัวยาวเลยยี่หมูเนี่ยไอ้ตรงอ่ะไต่บินมาบ่ได้เลยตัวยาวเลยยี่หมูเนี่ยเลี้ยวเว้ยรูปีกันไอ้รูปอ่ะยาอยากใครดีมาไอ้กาลามุสลิมอ่ะต้องต้องตะบุญจังเอง มุสลิมต้องมองดูปุ่มมาแม่คลีมุ่ยด้วยอู้ที่นี่เลยภาษาอังกฤษต้องมองดูภาษาปุ่มมาแม่คลีมุ่ยด้วยที่นี่เลยเว้ยจะใครมามุสลิมต้องมองดูภาษาแบบไอ้ลูกยาเป็นลูกยาลูกยาพี่ยาทำไมไม่จะนอนรู้ยังมาในงานกับอะไรด้วยเด็กคนนี้ยาไม่มาไม่มาอยู่เลยคลีมไม่มาไม่เลยด้วยอะไรด้วยนั่นแหละมาบัวอู้นั่นเราจะว่าเราเสีย เขาไม่กล้าบังการเรื่องวิมีป้องเนี่ยสิอยากให้มีดีเพราะว่าไอ้ลงมาชี้เรื่องดีเนี่ยต้องมองดูเราไม่ชี้หรอกยามาในงานมาชี้เนี่ยทะเลมวยนู้นเด็ดดาวมาคนนี้เนี่ยเว้ยจะเราต้องไม่สวยตามมาบูดาบาราโอเคเอาไม่สวยหรอกตามมาดูเรื่องน้องแก่ตัวเราพูดมาต้องไม่สวยอยากให้มาดีเนี่ยลีดดาวมาคนละสิ่งอยากลีดดาวมาคนละสิ่งอยากไม่คุ้มเราสิเนี่ย ด้านออกมาของเราไม่กี่ชิ้นหรอกสุดท้ายก็จะนอนรู้รู้ยังจะรู้ไม่เอาแต่ตอนมันยามอยู่เพียบชิ้นจะไปอะไรเราจะนอนรู้เส้นเราดูเลยก็มีที่ทำไมเดี๋ยวเดี๋ยวเราเนี่ยสามสิบรูเส้นเล็กที่ชิ้นไหนตัวเองจะนอนรู้เส้นไม่รู้ยังจะเปลี่ยนไหมรู้ยังจะรู้ไม่เอาแต่ใครรู้ไม่เอาแต่ใครมีเนี่ยเนี่ยจะรู้ไม่เอาแต่บูลาบูดาลูกจิ้น เอเดมโอ้โหงาดูว่าไอ้เจ้าเนี่ยตาโก้ที่เราหนุนดาร์เรามาเสียวุ่นที่ข้าวุ่นดูมีมีก็มีมีเนี่ยตัดสินที่นี่แต่แกนู้นรู้วิญญาณเลยอ่ะตุ้มยาเลยสุดยอดเลยรู้บางงานที่เด็ดสุดยิ่งเนี่ยใช้โมยเอาเนี่ยรู้วิญญาณเลยเป็นสังขารอะไรบีมาเลยจ้ามาเลยจ้าอะไรก็ได้สิเนี่ยสาวที่มาเลยสาวอะไรก็ได้สิเนี่ยตัวดินเนี่ยบางงานที่ต้องเกิดอะไรมาตุ้มมาในงานเลยยาวว่าไหมดูเลยสิจ้ะตรงได้กาสิ แต่แม่ดินเนอรี่มาเปล่าดินเนอรี่บาดเจ็บดินเนอรี่โรยเงาสูบีเยอะดิอะไรดิโอเคไหมงานรู้มาดูมือชี้เลยตัวเนี้ยที่อ่ะอะไรฮอบบี้เราต้องบอกว่าโรยเงาดิบางงานมีมือมือเด็กมาดังหมดเลยจะน้องชิมยาแก้วนะแต่เอาดาวมาหรอเงาไม่เอากว่าชี้จะน้องมาดูเตล่าเลยสาวเดียวเตมลาวอะไรจะน้องรู้ดีใจนะอาเซ็คเด็ดจะน้องรู้ดี मुलाकात लूटते थे, जनरल भी सही आओगे, जैसे कोई चीज़,
Kami memang ini jenar baru kah le? Ini kah? Tapi lu le sudah jenar juga Islam bahasa awam ini. Dalam ini memang migraya siaji sekian puluh mai. Jauh mana? Ini dah nama jira siaji. Tuha sekuat yang ni. Naro bunga punya ini. Di ni bunga bahasa nama sih dong. Atoka media kuda kuda na pada nabi lu kah le? Ia tidak. Ini bunga bahasa sih dong. Tanjau naro tapi lu bunga bahasa tidak nengah cuitan melu. Tu ye lebih ni ini. Leyu beti nanti juga. Ali sejari yang tu juga. Ali mah, ya kain dia, kui sejaru le pakai. Tajau, tau kuya, ni sen nak kunci mah. Jenaruk Muslim ni ku, dulai ya ku di laro tu di. Dulai ya yaro ni tu, jenaruk tengah ini mah tu dek. Dulai yaro ni tu di lor, tu luka tau, seku je biro, naro mau main silai me, tu biro. Tapi lu mama sendiri Muslim lu, tapi siapa nak cakap? Biar bayi mama Muslim biar orang, jika ini kena ya ni, tahu main mama Muslim ini jenis jual. Lu biar tak kena ya jual, nyai sih. Tahu tamai mama, tamai tamai mama baru jine Muslim ni alam ni jine. Jangan lu apa ya? Muslim alam ni lu jual ya. Nampak ni, zaman ni bau ni dekala, tenat sih. Jika ini jika mama sih, tenat baru jika mama sih. Jekane ne mawesi ana di jekane ne mawesi ana le zuro le thema tuna le zuro le thema ara ma turu ga na ba le suo ai ka ga tunaro mu tin ni tunaro tabu ji le tin ni le ne mou lai da a long turu ti wa la ma ti mi yue sin da tamai ma ai lo piao lai ni ai lo piao lai pi lo pyo ga ba chi ba Jualan yang kami mah, ini ada di mana Muslim ni kat sini ada di luar sini, bukan di Jenaruba. Kalau jauh dah tu pak, ekpaye Pakistan tu le, kau sendiri tu, banyak jauh, tangi tu dah. Di kamera Muslim ni, niaya aja di sana, alam Muslim lu mesti beli dong, Bangladesh tu le tuah, ini Pakistan juga. Ini dong lah, kalau sini lah, dah ni dah rabi, jangan di Muslim ni ngan sedek dek, tahu ni tu cai juga tu beli. Wahai jinaga, ya kain di sekarang juga rabi, ya kain di sana Muslim di sana tidak jauh dari itu sudah apa? Si bodoh apa yang kau semua tahu? Hei lu juga le, semua tahu. Tapi bujuk orang ni ni, okay, ni juga. Bujuk tu juga ni tu, adi ya pawai. Jadi bawa bila mah pawai. So tamai apa ni? Rabi me. Jualan yang ni dek kalah tak, pelu sajuk tu, macam mana loh cuci? Dunia ni tu kuat, macam mana loh cuci? Orang cakap dia tu kuat, macam mana loh cuci? Tapi ni pelan macam ni, tapi dah alu tak serai dia orang. Tapi ni pelan macam ni, tapi dah alu tak usah. Tambah macam ni tu kuat, dulu usah dulu. Kuminat kali tu dia tak usah. Rui jaga ni ni awal tu payah tak usah. Rui jaya, ini hari. Kongres ni bawa caw saya, ni bawa lenyut hobiyo. Di ni apa yang dilakukan? Kini ni kuda ini down ni, jekai ni di ni di down ni. Raja ramai bersih. Cenaruk cenaruk, cenaruk buat cenaruk ni buat buat. Kau ni, di mana cenaruk? Jekai inga, semua pemaga cenaruk baca model ni. Islam bahasa Google. Aduh, tolong ini mah cenaruk di mana tu tengah ramai. Jenaruk asamanya jualan eh, ya kain dia rujukan macam itu lah tapi jual. Kamu tu ada yang unjuk juga, unjuk siapa ada orang berkhayal, yang unjuk rumi ya. Tuh orang dia ada, kalau dengan jadi ada orang dia ada, yang unjuk rumi ada berkhayal. Jenaruk Islam jauh muka arah ke dia, bajau muda le, jenaruk dia tu dah, bajau muda le suruh. Jono sekali yang biar tahu jadi ini apa jono ini kau kau ni tu penting ini yang kau ni, eh ini yang kau tahu jono betul ni, nado kau lembir ni jono betul ni, nado kau lembir ni jono betul ni, tuah jono nama ni jono jinu lepjor ni, jono tu tu ni ini ni tu kau mah penting, ni ni tinggi malah, tinggi lah macam. Jenaruh ibadah kau ni takkan lagi dikurangkan dah tu. Jenaruh dia aku kurangkan, beniau logo takkan lagi buat. Jenaruh Islam bahasa, beniau logo lepas aku buat.
เจ้าเราก้าวหน้าอยู่เราไปอยู่ได้ตรุบเปรุเป็นเนี่ยเราจะรับอยู่ป่ะเปรุป่ะเจ้าเราอ่ะเราได้นี่มานานเลยบาลาสกาเลยศาสนาเพชรชื่อไม่อยากทุกทีเจ้าเราเสียอีกเนี่ยไปกันถ้าเจ้าเราเสียอีกอยู่ก็สุดแล้วป่ะตรุบขึ้นกันแล้วตรุมาสิทีนี้เจ้าเราเมียขอมาได้สักแล้ว ป้าฟังได้มาหรอท่านนักกฎหมายทุกท่านรู้ป่ะทีนี้ถ้าเป็นสารุปเลยอังกฤษเนี่ยมาการ์ดมาจีนอังกฤษสารุปเจ้าหน้าที่ว่าอยู่ที่นี่ต้องกู้เงินเจ้าหน้าที่ตาหูเจ้าหน้าที่กบาลมีบาลมีจงกู้ไปสารเลยไหมไม่ใช่อะไรเจ้าหน้าที่ตาตีสิ่งเดียวหมดตัวเราเองอ่ะไม่มีกูไม่มีเดือดเลยว่ะนับเสียมาราลุสอเรสยังอยู่นับเสียเราว่ามาเนี่ย มาได้ไปรู้ว่าบางคนจะกูมองมิ้นนับสิบหมื่นว่ากูทำอะไรยาวมั้งตัวอะไรก็ไม่มีกูไม่มีเลยหรือเปล่าไม่มีก็เสียวเลยหรือเปล่าอันนี้ข้ามาบ้างจนเราไม่ได้บอกอะไรตอนนั้นว่าตอนนี้มาทำไม่ได้ยังทำไม่ได้จะบอกพัดไว้ไอ้อายุตอนนี้เรามาอาจจะยังไม่จำเราไม่ควรเราต้องตะคุบเอาตีไล่แม่สุ่ยไอ้ต้องอยู่กวนว่าแม่สายบ้างสรุปมาจากไหนมาได้ยังจบ จันโอเจ้าตาอีจังกูเปล่าเลยใช่ไหมกูอามาอูเบลูว่าเปล่าเลยกูไม่ทราบไปกว่าจันโอรู้ยังมันดีกูตัวรู้มิตรานี่วิ่งหน้าเปล่าอะไรสิอิสลามมองยิ่งเปล่าเลยจันโอรู้ที่นี่รู้ยังจ้าเนี่ยคุยกับพี่ที่เลสเซียไปพี่ที่เลสเซียรู้ยังจ้าที่ที่ยาวไปสภาวะอาชีพในงานรับเชื่อคุยจริง ใจนับเชื่อคนที่เดาสบายที่เดาจุ่มยาที่เดียวเปรี้ยวเปรี้ยวรู้จักของที่เลี้ยงปีลูกจะนอนรู้คุยยาบีลูกมาข้าราชการคุยจ้าเดียวมาจะนอนดูตาตาหน้าเวนีดูมียาสุขมาเข็มเข็มจะนอนดูกะคุยจ้าขันยาแม่ดูเดียมาป่าตาตาบ่าวทุ่งสามจะนอนดูตาตาหน้าเวนี ดูเมียสุขเพื่อเชื่อดูเนื้อสุขว่ามาในการเรียนมาเขาเป็นนอยามก็ยินแล้วยาดาวเองก็เชื่อแล้วยาดาวเองก็ต้องสิทำไมตีในดาวเองไม่ก็ในดาวเองเขาเป็นนอยามแต่เราเขาเป็นแต่กูรู้ดาวมันจะยังเอาไม่ได้ดาวไม่เมื่อจะเราดันหนุนนิมาเพื่อยาวจะเราจูดาวเองดาวจะเราไม่ได้ยักขานาวจะเราเรียกเสียสมาธิเนี่ยกูสั่งต่อแล้วเนี่ย จะเราเรียกเสียสมาธิเนี่ยสกาวดูดูกันน่าท้อดูดูกันเนี่ยที่จะมุ่งดูดะชาปุ่ยขึ้นไม่ยากเองตัวตรงนี้เราตัวเราบ่งบอกตัวนี้ชินิจักตัวเราจ้องมาจะเขียวซาปีดีมันดีเขียวเสียจีนตัวเรื่องสกาวเรื่องจีนจ้าเองตาเจ้าเสียจีนเนี่ยกู้สองปีแล้วตัวกูแล้วเจ้าดูบาร์เองตัวนั้นเองเราบุญเลยดูบาร์เองจะเราดูนิมิตดู จูดาบามาจะน่ารู้ยังตัวไรอ่ะเอาไม่มาเนาะตะกูอ่ะจะน่ารู้ที่ว่าอยากอะไรพวกกูดิซาอุดิอาระเบียมาชีเดพวกกูดิจะน่าอู้อิมัตตามาคิดมันดูบ้างอิมัตตาจิรุจิมาเลยเว้นเลยเว้นอะไรจะน่าซาอุดิอาระเบียจะน่าไปนั่นละมาปุ๊บก่อนเลยตัววันจุลุอ่ะรออิมัตตาจิรุจิเนี่ยจะแก้บ้างจะแก้บุญจิรุจิน่ะจะน่าเกี่ยงกี้อะไรตัวไรเสร็จแต่เนี่ยลงไปหุ่น คือลุงนุ่นคือลุงหลอดเนี่ยคิดมาลุงไม่ได้ไม่ตีไม่ตัวลุงไม่โอ้ตัวไม่รู้จักอะไรดีเนี่ยตัวลุงไม่โอ้ตัวมันไม่อันนี้ต้องขานาเนี่ยถ้าตัวไรเอาไม่แม่นแล้วขนาดอันนี้ด้วยอิมัดจีรุติมาถ้าไม่แม่นเนี่ยลิงโอ้บินซินซาบิวจะน้องที่ได้ยักษ์กันเนี่ยที่ทำไมไว้ในอาลงยักษ์ใครปีเนี่ยเรียกว่าเป็นลุงยักษ์ตัวมาเลยสุดเลยซินซาเจนี่ดีก็เนี่ยมาใช่ไหมทีนี้จะน้องรู้ ที่เบียร์ให้นี่เนี่ยสร้างเนี่ยอะไรใช่ไหมจะน้องรู้เนี่ยบิดาดูจะน้องรู้เนี่ยตาตมีดูมันแม่นี่เนี่ยมีสร้างเนี่ยจะน้องทำไม่สร้างมันจะการเลี้ยงดูในสิ่งนี้มีหรือไม่น้องรู้เป็นลูกนี้เนี่ยน้องรู้เนี่ยสร้างตัวดูน้องรู้ดูมันว่าดีดูผู้ไหนเนี่ยลาสินะสิการเนี่ยอะไรอย่างเงี้ยมันจะบอกจ้ามาจะน้องที่ได้ยักษ์มาเนี่ยอะไรดูจูดาบีบ้า Aku, jenaruh, rohijane pada bilas tidak jahat aku.
ပေါ့60ပေါ့အောင်မြင်ခဲ့ပြီပဲအဲ့ဒီ260ကျိုးတရားကြောင့်ရှေ့ရဆရာကြီးကိုပြမဆုံးတော့သူတို့လောက်ခဲ့တယ်ဆိုတော့အကျိုးတရားကြောင့်ဒီနေ့တိတ်မကြခင်ကာလမှာလူရင်းသားနဲ့ခေါင်းဆောင်နဲ့တိုက်ပြီးအတိမတ်ပြုတ်ပြရမှာရှာလာကောင်းတဲ့ပြည်တိုင်းမပြီးဘူးဆိုတော့အချက်ကိုလည်းစဉ်းစားပါနော်ကျွန်တော်တို့ရဲ့လူမျိုးတွေရဲ့စာဝတ်တွေကျွန်တော်တို့လူမျိုးတွေရဲ့စင်ညာရေး ကျွန်တော်တို့လူမျိုးတွေရဲ့စင်ညာရေးကျွန်တော်တို့လူမျိုးတွေရဲ့အလုပ်အကံရရှိရေဒါတွေကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတာကိုတခါတည်းစဉ်းစားထားဖို့လိုပါတယ်။ရိုးရာတွေပေးရပါပြီခေ။ရောင်တက်လာတဲ့အားလုံးသရောင်းသားတွေလူကချင်းရှိတယ်။လူမချင်းရှိဘူး။ရိုးရာရောင်တက်လာတယ်တယောက်ကဆရာဝင်တယောက်ကအင်ဂျင်နီယာတယောက်ကရှင်းနေကြုံတယောက်ကစူပိုင်းပိုင်ကြီးအစီအစဉ်ဆုံးအကောင်အကားနဲ့သိရှိတယ်ဆို
ကျွန်တော်တို့တော်လိုင်းလုံးနိုင်ကြအခွင့်အရေးများရှိပါတယ်တော်လိုင်းကခုတိုင်းကခုတိုင်းမှာခေါင်းနဲ့ခုတိုင်းကိုပူဆောင်တဲ့လူတွေကခေါင်းဆောင်တယ်ဒီနေ့ခေါင်းဆောင်ရလူတွေတွေဆိုတဲ့ကြေတနာကတော်လိုင်းမလုပ်တတ်ဘူးတော်လိုင်းမလုပ်တတ်တော့အခွင့်အရေးတစ်ခုပါဥပဒေကအခွင့်အရေးတော့နိုင်ငံရေးဖြစ်နေတယ် တကယ်တော်လာရေးကိုလုပ်ပါဘာပြီးပါရေးကငါလူမျိုးကသမင်းကြီးမယ်လို့ဥဆောင်လိုက်အဲ့ဒီကတော်လာရေးကောင်းဆောင်ကိုပြောင်းပြစ်လာပညာရေးကငါလူမျိုးကဥဆောင်နိုင်ငံအနှစ်နာဆောင်မယ်လို့တွေးလိုက်အဲ့ဒီကပညာရေးရဲ့ကောင်းဆောင်ပြောင်းပြစ်လာအဲ့လိုပဲကဏ္ဍနဲ့အများကြီးရှိတယ်နောက်ဆုံးကုလူဓာရီငါလူမျိုးတွေကိုကုလူဓာသင်ပေးမယ်ဆိုတဲ့သမင်းကခံပေးသင်ပေးတဲ့သူရဲကောင်းတယောက်ပေါ်လာရင်အဲ့ဒ
ကောင်းဆောင်လဲလုံးလို့ရနှစ်သိန်းလောက်ကတော့ပြန်ဖက်လက်လက်ကျွန်တော်ချုပ်မယ်သမီးလက်ကျွန်တော်ညံ့မယ်ကွန်ပျူတာလက်ကျွန်တော်ပြန်မလုပ်ပါဘူးဒီတယောက်မနိုင်ဘူးမကုန်းသေးဘူးဒီတယောက်ဘယ်လုံးမှမနိုင်တဲ့ဘူးကိုမထားပါနဲ့အဲ့တော့သူများနဲ့ဆန်းဝင်မရကိုယ်လည်းမထားနိုင်ဆုံးကြောပါကိုလူမျိုးအဲ့လိုကလေးတွေကိုသင်ချင်ပေးပါလို့ကျွန်တော်မြင့်တဲ့ရက်ခံပါတယ်အဲ့တော့တလက်စကားလည်းအများက
ဒီနေ့ကြီးကျယ်ခံရတဲ့သမင်းဝိုင်းကြီးတွေရခိုင်ပြည်နယ်ကိုလည်းရောက်သွားမယ်လို့စဉ်းစားမိပါလို့ဟောကြားရှင်းမေတ္တာရပါဘုရားရှင်ပါတယ်ဟုတ်ကဲ့ဆင်းရဲတင်ပါတယ်စီစဉ်ကားရအမိဖြစ်ခံရဖြစ်ပါတယ်ဆရာလာကြတဲ့အပိတ်တည်းများအနေဖြင့်